ไหนอะเปย์มันถึงห้าห้ายาวยาวเลยมาไอ้โซจาโรดาลิพวกเงยเลยอ่ะยังฉิบพี่รอบลืมยอมไหนมาที่ยังประกันยังเลยบ่เนาะมีเลยซ้องยอนเลยเอออะหลุမျိုးบ่มาไอ้โซเชียร์นี่พี่รออะหลุขอตันเลยจ่าล่ะดิวายตัวกูไปเต้นได้ตะโลเว้ยยังเปียวมาไอ้อ่ะเปียวได้แค่นั้นเน้ปုံซันฮะได้เมงคลีใจ้ได้ปုံมาป๊อกป่าวเว้ยอะหลุงิ้นว่าล่ะสมัยกะดีแต่มะกะออมเหมาะดินอกแต่နှစ်ပေါင်းများစွာတည်တက်ခိုင်မြဲပြီးတော့စိုင်းခွဲတွေလည်းအများကြီးဖွင့်လှစ်နိုင်ပါစေလို့ဆောင်းကဆုမွန်အောင်စကားတောင်းပေးပါရရှင်ဆိုမိတ်နဲ့မလို့ရသေးဘူးဆောင်းလှုပ်ချင်တာပေါ့နော်ဆောင်းကနှာခေါင်းလည်းပြင်ရှင်တယ်နောက်ပြီးတော့ brush လည်းလှုပ်ချင်တယ်ပေါ့နော်ဒါပေမဲ့တတိမရှိဘူးဖြစ်နေတာကြောက်လို့လေအဲလှုပ်ပြင်လာတော့မသိဘူးကြောက်တော်တော်ဆယ်ကြောက်နေတာဟုတ်လှုပ်ပြင်ပေါ်ရှိတာအမွှေးနေရဲ့ဆိုမင်းနဲ့တိုင်မင်းတော့မှရှိပြီဆရာဝန်ကိုလေတမိပြန်လာခဲ့ပါမယ်ဆိုပြီးတော့ဒီတိုင်းနေလှုပ်ချင်တယ်ဒါပေမဲ့အဲ့လိုတကယ်ခွဲရတော့မယ်ဆိုရင်အရန်ကြောက်တယ်ဟုတ်အသားနာမှာကြောက်နေတာဟုတ်တယ်ဆောင်းကကြောက်တတ်တယ်ဟုတ်ဆောင်းဒီမျက်နှာနဲ့ပေါ့နော်အာဘယ်လိုပြောမလဲဆိုတော့တခုခုလိုအဲ့နေရလို့ခံစားရတာပြီးတော့ဒီဟာလေးကိုတိတိတတလေးကြောင်းချင်တာပေါ့အခုကျတော့ရှိတော့ရှိတယ်ကွာဒါပေမဲ့တိတိတတလေးမဟုတ်ဘူးလို့ခံစားရတယ်ပြီးတော့ကျွန်တဲ့နေရာကြီးကျတော့လေတိတ်ပြောင်းစရာမရှိဘူးလို့ထင်တာပေါ့နော်အဲနှာခေါင်းလေးပြောင်းလိုက်ရင်ရုပ်လေးများနည်းနည်းလေးပြောင်းသွားမှာပေါ့နော်ကိုယ့်ဘုံဒီပုံစံတိုင်းမြင်နေရနည်းနည်းလေးညင်ငွေ့နေဟုတ်စောင်းကိုအဲ့လိုမျိုးအဲတခုချင်းကြည့်ရင်တော့လှရတယ်လို့ပြောကြတယ်ဥပမာနှာခေါင်းဆိုလဲလှရတယ်အကုန်လုံးလှရတယ်ပေါ့နော်အဲဒါဟိုတိတ်တိတ်တသားကြီးမထင်းထွက်နေဘူးပေါ့စောင်းခံစားရတာပါအဲ့လိုမျိုးကိုယ့်ဘုံကိုနည်းနည်းလေးတခုခုလုံနေရလို့ခံစားနေရတာဟုတ်ဆုမနဲ့ညက300လောက်ရှိပြီအာဆုမတော့အားပေးရထဲပေါ့နော်အခုချိန်นี่လဲပြောတော့ထဲအာဆောင်းကကြတော့လေအာဘယ်လိုပြောမလဲဆိုတော့ကိုလေးနာမကြောက်တာကွာနာမကြောက်တာပြီးတော့ကြတော့အရင်ကြီးနေမှာကြောက်တာဆောင်းမှာငကိုရှိရအမေခုနပြောလို့ပေါ့တိတိတသာမရှိဘူးရှိတော့ရှိရတိတိတသာမရှိဘူးတိတိတသာရှိချင်တာတတိမွေးလာအောင်မယ်တကယ်လုံးတော့လုံးချင်တယ်ကြောက်နေနာမခံတာရုပ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆောင်းကအရင်ကြောက်တတ်တော့လေပြော့လေအာဘယ်လိုပြောမလဲဆိုတော့စိတ်ကလေအာဘယ်မှာကိုတခုခုထိုးနေပြီလုံးနေပြီဆိုရင်အဲစိတ်ကဟိုးအောက်ရောက်တယ်နားတော့မဲအမလေးမလေးအဲ့လိုမျိုးအဲ့လိုဖြစ်နေရဒါပေမဲ့လုံးဖြစ်မှထင်ပါတယ်လုံးချင်နေရပေါ့ဟုတ်အဲ့တော့ငငယ်လေးကစေးထုတ်မှကြောက်ခဲ့တဲ့လူတွေပါပါမယ်တဲ့လူတွေနော်ကြောက်တယ်ကြောက်တယ်ဆောင်းကစေးတောက်လည်းပြင်းတယ်စေးထုတ်ကလည်းကြောက်တယ်အဲ့လိုကိုအသားနာမဲ့ရဆိုအရင်ကြောက်ပြီးတော့မလုံးချင်ဘူးအခုကတော့လှောက်လှချင်အခုတိတ်မလှောက်ဟုတ်ကဲ့ပါအဲ့တော့မိုင်းဆိုတဲ့ချူတာလေးမာရပေးမထူဟာဟာရောက်ရောက်လေဟုတ်မာရဆိုကြတော့ဒါလေးကိုငငယ်လေးတွေကအရန်ချစ်ပြီးတော့ဘယ်လိုပြောမလဲမထီးရပကံရလေးပေါ့နော်အရန်ချစ်ခဲ့ရတဲ့သူအခုလိုမျိုးနင်းနီးကကက်နေခွင့်ရလိမ့်မယ်လို့မထင်ထားဘူးပေါ့နော်အဲရိုက်တဲ့အချိန်မှလည်းနေခွင့်ရတယ်အခုကြတော့လေမာရအရန်ဖော်ယူပြီးတော့အရန်ချစ်ဖို့ကောင်းတယ်တမီးလေးဆောင်းယွန်းလေးအဲ့လိုမျိုးပေါ့မာရတို့ရှယ်နေပြီးတော့အဲ့လိုခေါ်တန်လေးကြရတာလေဝိုင်းတော့ကိုပိတ်တိုင်းလိုက်တယ်လို့ပဲအရန်ပြောတယ်အဲ့လိုမျိုးဆိုဟဲ့ तू ကငါ့ကိုအတိမတ်ပြုရှာပါလားပေါ့နော်ဒါကိုတကယ်ငငယ်လေးတွေကချစ်ပြီးတော့လေတကယ်မထိမိရလေဟုတ်တန်းချစ်မထိခဲ့ပြန်မယ်မာကြီးကတစ်ခုလေးကိုနှစ်ခုနှမ်းသွားတယ်မထိတော့ဟောအမေတော့စလိုက်တာကွာကိုပေါ့နော်ရုပ်တည်းရဲ့ညနာလေးမော်လိုက်တဲ့အချိန်မှာတော်လည်းနှခမ်းလေးကိုစူနေတော့ဟောကိုကအဲ့တော့မင်းကလေးကြီးကလည်းနှခမ်းကြီးအဲ့လိုနန်းနဲ့အကျင့်ရှိတယ်ဆောင်းကမူးလာရင်ပိုဆိုးတယ်မိုင်းကလည်းပြီးသားမိုင်းကမလှဲ့တာဟာမိုင်းကိုကျူးလို့မရလို့မိုင်းကပြောတယ်ဟဲ့နဲ့နင်းပုံစံဟာတဲ့မင်းကလေးကြိုက်တဲ့ပုံမပေါက်ပါဘူးလေအဲ့လိုငင်းသွားတာမိုင်းကလည်းအဲ့ဒီထိမှမပေးလို့မထိရဘူးဒါမှမဟုတ်အိုးထိခွင့်ပေးလို့ထိမှာပေါ့ဆောင်းရုံးဆန်ပါမိုင်းကလည်းလည်းချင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 ်းနဲ့တည်းကသူရောက်ပဲပေါ့ဖြစ်နိုင်မှာဟုတ်ဒါအိမ်မက်လေးတစ်ခုပါချိန်လို့ရရင်တော့ချိန်ပါတော့ကို့မာယိုလေးအရင်ချစ်တာလေဟုတ်တယ်မလားညာလည်းချစ်တယ်မလားချိန်ခွင့်ရရင်ချိန်ပါမလားအဲ့လိုပေါ့ဆောင်းလည်းချိန်ခွင့်ရရင်ချိန်ချင်တာပေါ့ဒါပေမဲ့လည်းအမကြီးဒီလိုပျော်နေတာလေးမြင်ရတာလေစိတ်ချမ်းသာပါတယ်ဟုတ်ဘယ်ရွယ်လေးရလဲဆိုငငယ်လေးတည်းရပေါ့ဘာလို့လဲဆိုတော့မကြီးတို့ကလည်းမှော့ပြီးသူဆောင်းကလည်းမှော့ပြီးသူ
အာနောက်ပြီးတော့ကြတော့မိုင်တို့ကလည်းညီမ300မောင်လေးတယောက်စောင်းတို့ကလည်းညီမ300မောင်လေးတယောက်အငငယ်တုန်းကဆိုစောင်းတို့ကအဲဆွမြတ်သူစားဆွမြတ်ကလေးယာဆွမြတ်နန္ဒအဲ့လိုစနေကြစောင်းတို့ညီမတွေကစောင်းကဆွမြတ်ကလေးယာပေါ့ဒုတိယဆိုတော့အဲ့လိုမျိုးအဲ့လိုမျိုးအဲ့တော့ဒါငငယ်လေးတဲ့ကကိုအရန်ကိုဘယ်လိုရောမလဲအရန်ချစ်တာကွာဟိုကိုရီညီမတွေနဲ့တူတော့လေအဲ့လိုမျိုးချစ်တာဟုတ်အပြောလို့မရဘူးလေမိုင်ကလည်းယောက်ျားမရှိတော့ဖြစ်တယ်နော်။ဆောင်းကလည်းယောက်ျားမရှိတော့ဘူး။အဲ့တော့ဒါဘူးစာလည်းဖြစ်ကောင်းဖြစ်နိုင်တယ်နော်။နေအောင်ထက်ချိန်လာအောင်ပဲ။ထက်ကျူးလာအောင်မတွေ့။ရှိတယ်။မိုင်းနဲ့ကားရဲ့ဆုံးမိုင်း။ဟုတ်။မိုင်းကတော့မလေးကိုစိတ်ကောင်းတယ်။အမမပြောတော့ပြောနော်။ပြောနော်။အမ်ဒါမဲ့ဆောင်းကမိုင်းကြိုက်တဲ့ပုံစံမျိုးမဟုတ်ဘူးဟုတ်အဲ့တော့ဆောင်းသိတယ်ဆောင်းမိုင်းကအမှန်တိုင်းပြောရင်တော့ဗောနော तू ကြိုက်တဲ့ပုံစံမျိုးကဆောင်းညမလိုပုံစံမျိုးကို तू ကကြိုက်တာဆောင်းတို့စပြီးတော့ကားရိုက်တဲ့အချိန်မှာ तू ဆောင်းညမကိုတော့နည်းနည်းပို့ပြီးတော့ဆောင်းနဲ့ပို့စကားပြောတယ်ဆောင်းကလည်းစကားမပြောဘူးအဆောင်းကမိုင်းကိုနောက်လိုက်တဲ့အချိန်မှာမိုင်းကဆောင်းကိုပြောတာအင်းနဲ့နေရတဲ့မိန်ကလေးကြိုက်တဲ့တိုက်မဟုတ်ပါဘူးတဲ့အဲ့လိုမျိုးတခါလေကြိုးပြီးညင်းလိုက်တာအငင်းခံရတာဗောနော်အငင်းခံရတာဗောဟုတ်ကျိုးလိုက်တယ်အမိုင်းမိုင်းအဲလောက်လိုက်သေးတယ်မရလိုက်ဘူးအခုတော့အနားခံရပါတယ်အဲ့တော့မိုင်းကြိုက်တဲ့ပုံစံမျိုးပြောင်းလဲသွားမရှိဘူးမရှိပါဘူးလို့မိုင်းကဒီလိုနေလဲချစ်တယ်လေဟောဒီလိုနေလဲချစ်ပါတယ်အရန်ချစ်တယ်ဟုတ်ကဲ့ပါအခုဆိုင်ညနာဖွင့်နေမိုင်းဆိုရင်တော့ဟုတ်ဟာကြည်ရစရာမရှိဘူးမိုင်းရောလေဘယ်နေရာလေးကချစ်ချစ်နည်းနည်းလေးအသားလေးမျက်နှာလေးနည်းနည်းလေးမြင်ရတာဆိုတက်တည်ရှိလိုက်တာလို့ဆောင်းတို့ကြီးလိုက်ရင်လေအဲ့လောက်ထိတက်တည်ရှိရှိနားထိုင်မှမလားမသိဘူးနော်မာကြီးကိုလည်းချစ်တယ်မထာကိုလည်းချစ်တယ်သူတို့မျက်နှာလေးဆိုရင်အမြဲတမ်းအေးချမ်းပြီးတော့တက်တည်ရှိနေရပဲအရင်ချစ်တယ်ဟုတ်အခုလက်တလောကတော့ဆောင်းကမျက်နှာဖုံးဆိုတဲ့ဇာတ်တော်လေးရိုက်နေပါတယ်ကိုဟိဝင်းရဲ့ရဲစိုးပြည့်ရဲ့ကိုထုံးကိုရဲ့အဲ့လာရဲ့ဆောင်းရဲ့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဆောင်းကဒီဇလန်တွဲလေးရာ channel ကိမောင်းနေမှာပါအဲဆောင်းဇလန်တွဲလေးတွေတခြားဇလန်တွဲလေးလည်းရိုက်ထားပါတယ်အာထွက်ရင်လည်းအပေးပါအောင်လို့ပြီးတော့ဒီဆိုးမိတ်လည်းဒီထက်မကအောင်မြင်ပါစေနောက်ထပ်ဆိုင်ခွဲဆိုင်ခွဲတွေအများကြီးဖွင့်လှစ်နိုင်ပါစေလို့ဆောင်းကဆုတောင်းပေးပါတယ်ရှင်